ဒါလေးကအမေဇုံကနေပြီးပစ္စည်းလေးရောက်လာပါတော့ဒါဘာလေးလဲစော်ဝင်ပြီးတော့ခဏဖွင့်ကြည့်လိုက်ပါမယ်ဒါလေးက mice ကလေးဒါလေးကအခုနာမည်ကြီးနေတဲ့ဒါ DJI Osmo Pocket 3စဉ်းစားနေ Pocket 2ဝယ်ရမလား Pocket 3ဝယ်ရမလားပေါ့နော်တော့ရဲ့ကလေးလာပေါ့နော်အခုမှအမေဇုံကနေမှာပြီးတော့ကြည့်ရပါတော့ခေတ်စားနေ blogger တွေရိုက်နေတဲ့ဒီ pocket 3လေးပေါ့သူကင်မရာပိုကြီးရယ်ဒီအခု2025မှာဆိုလို့ရှိရင်တော်တော်များများဒါလေးကိုသုံးနေတယ် pocket packing လေးကဒီလိုမျိုးလေးနှစ်ခုလာအောင်နော်ညနေစိတ်လို့ရှာနေတာ Ooh look at this oh my god I like it what is this wow နော်လူတိုင်းမှာဝါသနာတစ်ခုစီကိုရှိရပေါ့နော်ဒါလေးကတော့ကျမရဲ့ဝါသနာပါရှင်တပုတ်အရိုက်ခံရလေအရန်ကြိုက်တယ်တပုတ်ရိုက်ရတာလေအရန်ကြိုက်တယ်အဲ့တော့ဒီကင်မရာအတွက်ဆိုလို့ရှိရင်တော့လုံးဝမနှမျိုးပေါ့နော်တော်ဒီလိုလေးလာဒါလေးကတော့ကင်မရာမှန်လေးကိုပိတ်ပေးထားတယ်ဒါလေးကတော့သူ360ဖြစ်ဖို့များတယ်ပေါ့နော်ဒါလေးကိုသူလဲလို့လေဒီလိုလေးလဲလို့လေရဒီမှာ Oh my god look at this oh cute ခဏလေးပိတ်ထားလိုက်ပါဦးမေရှင်ဒါလေးကို mice ကလေးကိုအရင်ဖောက်ကြည့်လိုက်ပါဦးမယ် mice ကတော့အဖြူရဲ့အညိုရယ်လာပေါ့နော်ဒီအဖြူလေးကိုဗလေးလဲတစ်ချက်ဖောက်ဖွင့်ကြည့်ချင်ပါတယ်ရှင်မေဆိုကနေ bright နဲ့မှာချက်ချင်းမရောက်လာဘူးဘာလို့လဲဆိုတော့အိမ်မှာလူမရှိလို့မှားထားကင်မရာနှလုံးဆိုတော့သူတို့ကချက်ချင်းထားခဲ့ရမှာသူတို့မရောနိုင်တော့သူတို့ကကုတ်နဲ့အမေဆုံးမှာကုတ်နဲ့တူတူချာချာလေးအိုးဆရာလေးကြည့်ပါဦးဒီအိတ်ကလေးပေါ့နော် Oh look at this wow Oh ဒါ mice ကလေးကအယောင်နှစ်ခုလို့ရမယ်ချစ်ဆရာလေးပါရပြောလို့ရတယ်အတန်လေးပေါ့နော်ဒီထဲမှာထည့်ပြောပြီးပါပြီရှင်အရင်ကိုချစ်စရာကောင်းပါတယ်ရပါပြီ